ပကန်းညောင်းဒေသမှာဆင်အခြေပြုခီးသွွားလုပ်ငန်းအတွက်ခီးသွွားပြည်သူများနဲ့နိုင်ငံသားလာရောက်လေ့လာပန်းဖြေနိုင်မှုပထမဆုံးပလင်းကန်းတရားဆင်စကန်ကိုမက်စလာကုံမှာဖွင့်လှစ်မယ်လို့စကိုင်းတိုင်းဒေသကြီးမြမတက်လုပ်ငန်းကသိရပါတယ်။အဆိုပါဆင်စကန်ကိုညောင်းဦးမြို့မှာ9မိုင်ကွာရခိုင်ကညောင်းဦးဖောင်ဖွဲ့ရဲ့ပလင်းသစ်စိတ်နေရာမှာလုပ်ငန်းမလုပ်ဆောင်ပဲပိုရှယ်နေရဲ့မြေနေရာပေါ်ဖွင့်လှစ်မှာဖြစ်ပါတယ်။ဆင်စကန်နဲ့ပတ်သက်ပြီးစကိုင်းတိုင်းဒေသကြီးမြမတက်လုပ်ငန်းဒုတိယအထွေထွေမန်နေဂျာဦးတန်းစိုးဦးကအခုလိုပြောကြားခဲ့ပါတယ်။เราอยู่ที่มาชีวิตโหทีนี่ป่ะเนาะทีนี่กูบ่พอโหตึกโรงงานนี่ก็เลยเราโหตักเก็ตนี่ก็เลยย่อย่อว่าเนี่ยมาโหแล้วทีนี่ขึ้นมั้ยแล้วพี่รู้สิเราซินโหบ่มาค้านย่อได้ทีนี่ป่ะมาค้านย่อได้ทีนี่ဆိုတော့เราอัตติว่าได้ทีนี่ป่ะเนาะเออไอ้ทีนี่แล้วพี่รู้ว่าเราอูเล็กที่โหมวยได้ทีนี้ดิป่ะทีนี้คือรู้สิดูอ๋องดีหาดิโหเราอ่ะมาค้านอ่ะဆိုแล้วโหอ่ะใช่ใช่ไอ้หาดิโหเราอ่ะဒီမှာလာပြီးတော့ဟိုပြီးဆုံးဆောက်တဲ့သဘောမျိုးပေါ့နော်။ရှင်တွေကိုပြီးဆုံးဆောက်တဲ့ဟာကိုငါတို့ကဟိုပြတဲ့သဘောမျိုးပေါ့။နောက်ပြီးတော့ဒီမှာလက်ရှိရှိနေတဲ့ဟိုအရသားတွေရောနောက်ကူကဟိုဒါမဲ့တိုးစီရောပါတော့ခဏနဲ့အားလုံးကိုဒီရှင်တွေနဲ့ရှင်တွေရဲ့နေတဲ့ခိုင်တဲ့ပုံစံရှင်တွေရဲ့အဖြစ်တွေပေါ့။အဲအဲ့ခါဒီခဏနဲ့အားလုံးကိုဆိုတော့ဟိုပြတဲ့သဘောမျိုးနဲ့ဖွင့်လာလက်ဖြစ်ပါတယ်။အဲခဏတိုးကိုလည်းဟိုစက်ဆောင်တဲ့သဘောမျိုးနဲ့ဖွင့်လာဖြစ်ပါတယ်။ငါတို့ဒီမှာဟိုပါပေါ့ကတာနဲ့ငါတို့ဟိုပါပေါ့မော်လိုက်မှာပဲနှစ်ခုရှိတယ်။နှစ်ခုရှိတော့ဒီဟာဒီ၃ခုမြောက်ပေါ့။ပင်ကောင်းရင်ငါတို့၆ပောင်ထားပါမယ်။ဒီမှာ၆ပောင်ထားပါမယ်။ပလင်းကန်းတရားဆင်စကန်ဖွင့်လျရတဲ့ရွေးချက်ကစင်ချေပြုတ်ခီးသွွားလုပ်ငန်းကိုအမိပြုပြီးအနီးဝန်းကျင်မှာရှိတဲ့ပြည်သူများလောက်ကန်ခွင်လမ်းများရရှိစေရန်နဲ့စင်များနဲ့ပတ်သက်ပြီးဘူးဒုဒရရှိပြီးစင်များကိုချစ်ခင်မြတ်နိုးတက်လာစေရန်ဌာနဝန်ထမ်းများလည်းစင်ထိန်းသိမ်းဆောက်ရှောက်ရေးသားမကခီးသွွားဝင်ဆောင်မှုပြည်သူဝင်ဆောင်မှုလုပ်ငန်းများပါပူးပေါင်းကြံစည်ဆောင်ရွက်တက်စေရန်ပြည်တွင်းပြည်ပခီးသွွားများအပန်းဖြေနေရာတစ်ခုပေါ်ပေါက်စေဖို့ဖြစ်တယ်လို့သိရပါတယ်။အဆိုပါစင်စကန်မှာရွေရောက်ထီးဆောင်တကောင်အရွယ်ရောက်ဆင်မတကောင်ဝန်တင်ဆင်ထီးတကောင်ဝန်တင်ဆင်မတကောင်မိခင်ဆင်မကြီးနဲ့အမိနောက်လိုက်ဆင်တကောင်စုစုပေါင်းဆင်6ကောင်ထားရှိမှာဖြစ်ပြီးဆင်စကန်မှာဆင်များစီပြီးညနေခင်းအေယော်ဒီမြစ်ရှုခင်းများကြည့်ရှုနိုင်ခြင်းဆင်များတရုပ်ဖော်ပြသခြင်းနဲ့ပကံတမိုင်းမှာဆင်များပါဝင်မှုကိုလေ့လာနိုင်ခြင်းအေယော်ဒီမြစ်တစ်ချောင်းမှာဌာနပိုင်ဆိုင်ရာမော်တော်နဲ့မြေလာနဲ့ညနေခင်းရှုခင်းများကိုခန်းစားနိုင်ခြင်းများကိုရရှိနိုင်မှာဖြစ်ပါတယ်။ဝန်ကြီးအနေနဲ့တခြားသောဆင်စကန်များနဲ့အတူတင့်တင့်မဲ့နှုံထားကောက်ခံမှာဖြစ်ပြီးအများပြည်သူလာရောက်ကြည့်ရှုနိုင်မဲ့ဝန်ကြီးသာကောက်ခံမယ်လို့သိရပါတယ်။